ော့စိတ်တက်မှုလည်းမရှိဘူး။စာသားကလည်းခြေပြားကြီးတစ်ခုလုံးနှိမ့်လို့ရတယ်။ဘင်းကြီးရင်အင်းမြကြီးလေးမျိုးပေးရလေ။ဒါလည်းစူးသိမ့်ချင်လေးရှိရင်အသားရည်အတွက်ပူဆရာမလိုတော့ဘူးနော်။Miss Myanmar International 2015ဆုရရှိထားတဲ့အလှမယ်အမရာညင်းကသူမရဲ့လက်တလောအနုပညာလှူရှားမှုတွေနဲ့ပတ်သက်လို့အခုလိုပဲပြောပါရယ်။သူမဟာ Miss Universe မြန်မာပြိုင်ပွဲကြီးကိုဝင်ရောက်အရှင်ပြိုင်မှုအတွက်အဓိကအာရုံစိုက်ဖြစ်နေတဲ့အကြောင်းကိုအခုလိုပဲပြောပါရယ်။ Okay, let's go out already Miss Universe မြန်မာဟိုပြိုင်ပွဲပေါ့နော်ဒါရန်ကုန် division ကတော့အားလုံးသိတဲ့အတိုင်းဒီမေလာကုံချွန်းလာဆန်းဆိုလောက်တော့မှာဆိုတော့အဲ့ဒီပွဲအတွက်ပဲအဓိကအာရုံစိုက်ပြီးအလုပ်ဖြစ်ပါရယ်ဟုတ်။ကိုခန္ဓာပိုင်းဆိုင်ရာထိမ့်သိမ့်မှုနဲ့ပတ်သက်ပြီးတော့လည်းအခုလိုပဲဆက်ပြောပါရယ်။weight ကတော့ body weight ကတော့အမေကအဓိကလိုတာကတော့ဟိုလူကောင်လဲထွားရလူဖြစ်တဲ့အတွက် weight ကိုတော့ထိန်းရတာပေါ့နော် gym လေးတေချာဆော့ဖြစ်တယ် boxing ထိုးတယ် weight ကိုတေချာ train လုပ်ဖြစ်ပါတယ်ဟုတ်ပြိုင်ပွဲအတွက်ယုံကြည်မှုရှိနေပြီဖြစ်တဲ့အကြောင်းကိုလည်းအလှမယ်အမရာညင်းကအခုလိုပဲဆက်ပြောခဲ့ပါတယ်အမေကဟိုဘယ်လို့ကိုပဲလို့လို့အမြဲတမ်းဟို whatever I do with my passion ပေါ့နော်ဟိုအမြဲတမ်းကိုကအာတုံခွန်ဆိုင်အလုပ်တစ်ခုလုပ်တတ်တဲ့အတွက်အမေစူးစမ်းတဲ့လောက်တော့ဟိုတစ်ခုခုအရာရောက်မယ်လို့တော့ယုံကြည်ပါတယ်ဟုတ်ဒါပြင် Miss Myanmar International 2018စကားတင်အလှမယ်တွေကိုစာနယ်ဇင်းမီဒီယာတွေကိုမိတ်ဆက်အနှံ့ပွဲပြုလုပ်တဲ့အခမ်းအနားကို April 26ရက်နေ့ကရန်ကုန်မြို့ Novotel Hotel မှာကျင်းပပြုလုပ်ခဲ့ပြီးဒီပွဲမှာလည်း Miss Myanmar International 2015ဆုရရှိထားတဲ့အလှမယ်အမရာညင်းကပြိုင်ပွဲဝင်တွေအတွက်အားပေးစကားတွေနဲ့သူမပြိုင်ပွဲဝင်ငယ်တော်ကအမှတ်တရတွေကိုပြောကြားပေးခဲ့ပါတယ်